ကျိုးလေးဝမ်းဖြစ်ပါတယ်။အမိကအကြီးကိုနဲ့ဖုန်းထားတယ်။အကောင်လေးရဲ့အကြောင်းကိုပြောမှဖြစ်ပါတယ်။နံပါတ်1ကငါးတွေကရေနေတဲ့ဝါဖြစ်ပါတယ်။ငါးတွေကအယောင်မျိုးစုံရှိပါတယ်။ငါးတွေကခန္ဓာကိုယ်ကိုအကြီးကိုနဲ့ဖုန်းထားပါတယ်။အပင်နဲ့ဘူးအောင်လေးတွေကိုစားသုံးကြပါတယ်။မနေ့မွေး မွေတွေကရှေးမျောမျောပုံစံရှိပါတယ်။မွေတွေကအယောင်မျိုးစုံရှိပါတယ်။မွေတွေကခန္ဓာကိုယ်ကိုအကြီးကိုနဲ့ဖုံးထားပါတယ်။မွေတွေကခြေရောက်တွေလက်တွေမပါပဲ။ဒီတရားနိုင်အောင်လို့အကြီးကိုလေးတွေကကုနီပေးပါတယ်။တောင်းတိတ်ခွေကြက်ကနှုတ်သီးချွန်လဲ၊လင်းခွေကြက်ကအညိုရင်းအောင်ရှိပါတယ်။ခြေရောက်တွေလက်တွေတို့ပါတယ်။လင်းခွေကြက်က လက်သေးတွေရှိပါတယ်။မကြောတယ်အကြီးကိုနေပါပါတယ်။အညီအစ်ကြောင့်မှာရင်ခန္ဓာကိုယ်ကိုကိုယ်ပြီးဘောလုံးရဲ့တို့လောက်ကကိုယ့်ကိုယ်ကိုကာဝယ်ပါတယ်။မိကဘာတမရတော့တရိစီဝန်ဆက်ပန်ဖြစ်ပါတယ်။ခုပြပြနေအကြောင်းတော့အမွေးတောင်နဲ့ဖုံးထားတဲ့အကြောင်းဖြစ်ပါတယ်။ဘာကောင်းလေးလဲဆိုတော့ဒီကွက်ဖြစ်ပါတယ်။ဒီကွက် ဒီကွက်ကိုလောက်တော့လောက်ကောင်လို့လဲခေါ်ပါတယ်။ဒီကွက်ကညဒီကွက်ကညမှာအပြင်ထွက်ပြီးအပြင်ထွက်နေပါတယ်။ဒ
Sigo acá. Te cauna mani pare. Tuga muy tan de punta la pipare. Aba, venga, ponga. Venga, como mani chalulea pare. Venga, si le curuya pare. Tu anene pepe No son de pongaro, le piapon que piare, timaba. Le piaga, muy tan de pongara pipare. Le piaga, ya un nudo si vare. Le piaga, pan huigigo. So you sat don bate. Le piaga, le duye cana coca. Núñez, pare. La barriga también lo puse en la bebé pare. Tiene calor si ya mi bebé va a bebé pare. Y ponle calzón si ponle bebé pare. Siempre le hace un nusa de vidrio. No trae de la bebé pare. Siempre le calzón. Siempre ဒီမှာသွားလေးချုံမြတ်တဲ့သွားလေးတွေလည်းရှိပါတယ်။နောက်ပြီးတော့မျိုးစားအများကြီးရှိပေမဲ့သမီးကတော့မျိုးစား3မျိုးပဲပြောပြမှာပဲဖြစ်ပါတယ်။ရှင်ပြန်မြေပြင်ရှင်တစ်ပင်ရှင်တို့ပဲဖြစ်ပါတယ်။တစ်ပင်ရှင်ကတော့ပြန်နိုင်တဲ့အရေးပြားလေးတွေတဲ့ပြန်နိုင်တဲ့အရေးပြားလေးတွေတဲ့တပင်နဲ့တပင်ပြန်သွားနိုင်ပါတယ်ရှင်းပြန်လေးရဲ့အမီးလေးတွေကဆိုရင်တော့ရှင်းပြန်လေးတွေရဲ့အမီးလေးတွေကဆိုရင်တော့လေကိုထိုင်းချုံနိုင်ပါတယ်နောက်ပြီးတော့မြေပြင်ရှင်းကတော့ရှင်းနေတဲ့မှာတတန်းအရင်ဆုံးရှင်းပဲဖြစ်ပါတယ်နောက်တစ်ခုတပင်ရှင်းကကြတော့တပင်ရှင်းကကြတော့တပင်နဲ့မှာအတိတ်အများဆုံးလောက်ကြပါတယ်နောက်ပြီးတော့တက်တိုင်းပုံမှာအများဆုံးနေကြပါတယ်ချစ်စရာကောင်းတဲ့ရှင်ကလေးတွေကိုသမီးတို့ကထိန်းသိမ်းပေးရမှာပဲဖြစ်ပါတယ်ကြီးစုတမတဲ့ဒီချေအမေရနေရှိပါတယ်ဘီဝမ်ကျလို့ပြောပါပါတမီးကခယူကခွန်နဲ့ထုတ်ထားပါတယ်သူကတက်ပင်တပင်ပေါ်မှာလည်းနေတယ်။ရေကြီးရဲ့အောက်မှာလည်းနေတယ်။နောက်ပြီးတော့တရွတ်တူကလည်းစားတယ်။လက်ကရေထဲမှာနေပါတယ်။သူ့မှာလည်းအခေါ်ပါပါတယ်။လက်ကရေထဲမှာတွားရေထဲမှာကိုယ်နေပါတယ်။ကနားကလည်းရေထဲမှာနေပါတယ်။သူ့မှာအခေါ်အမားမျိုးရှိပါတယ်။ကနားလက်မှာလည်းရှိပါတယ်။ကနားကအခေါ်အမားရှိတယ်။ကနားလက်မှာလည်းရှိပါတယ်။လိုက်ကရေထဲမှာနေလိုက်ကရေထဲမှာနေရယ်ခရုကတပင်ပေါ်လို့ရေကြီးရှော့အောင်လုပ်ထားပါရှင့်ဟေးဘိုင်ဘိုင်ဘိုင်ရှင်